Hello မင်္ဂလာပါအဲကျွန်တော်ဒီဗီဒီယိုကလစ်လေးမှာကျွန်တော်တို့ဒီ model revit structure model တခုကျွန်တော်တို့ model စောက်ထားပြီးပြီဆိုပါစို့ဟောဒီ model ရဲ့ဟောဒီ project ရဲ့ flow plan framing plan ပေါ့နော် okay framing plan ဒီကျွန်တော်တို့ကြည့်မယ်ဆိုရင်သူရဲ့ autodesk ကပေးတဲ့ default template ကဆိုကျွန်တော်ဒီတိုင်းမြင်ရမယ် okay အဲ့တော့ကျွန်တော်တို့ကဘာလုပ်ချင်တာလဲဆိုတော့ဟောဒီlayout plan ကိုကျွန်တော်တို့ proper documentation လုပ်ချင်တာအဲ့ခါကျတော့ဖြစ်ချင်တာကဘယ်လိုပုံစံလဲဆိုတော့ကျွန်တော်တို့ကင်မရာတော့ဆွဲသလိုမျိုးပဲ hidden line ဆိုလို့ရှိရင်လည်းဒီလို hidden line ဖြစ်ရမယ်ပြီးလို့ရှိရင် vertical structure တွေ okay vertical structure တွေဆိုလို့ရှိရင်ပေါ်တက်လာတဲ့ကောင်းတွေဆိုလို့ရှိရင်ဒီလိုအထင်းနဲ့မြင်နေတယ်ပြီးတော့ the vertical structure တွေမှာ hash တွေရလည်းထည့်ခြင်းနေတယ်ဆိုပါစို့အဲ့တော့ဒီလို presentation မျိုးကိုဒီလို documentation မျိုးကိုလုပ်ဖို့အတွက်ဆိုရင်ကျွန်တော်တို့ဘာတွေလိုရလဲဆိုတော့ပထမဦးဆုံးအနေနဲ့ကျွန်တော်တို့ beam တွေကို tag လုပ်ရပါမယ်အဲ့တော့ဒီ video clip လေးအတွက်ပထမဦးဆုံးခေါင်းစဉ်အနေနဲ့ကျွန်တော်တို့ဟောဒီကျွန်တော်တို့ရဲ့ framing ကျွန်တော်တို့အခုရှိတဲ့ဟောဒီ framing plan မှာရှိတဲ့ beam တွေကိုကျွန်တော်တို့စပြီးတော့ tagging လုပ်ပါ okay tagging လုပ်မယ်ဆိုတော့ထုံးစံတိုင်းမှာကျွန်တော်တို့ ribbon အောက်ကအဲ့ဒီကိုသွားမယ်ပြီးလို့ရှိရင် tag bind ဆိုပြီးတော့ပြေးလိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီ option bar မှာ leader မလို့ခြင်း leader ကိုဖြုတ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့စပြီးတော့ beam tag လုပ်ပါဘောနော် okay တခုချင်း tag လုပ်လဲရတယ်ဒါမှမဟုတ်လို့ရှိရင် annotate ကသွားပြီးတော့ tag all ဆိုပြီးတော့ကျွန်တော်တို့ category အလိုက် tag လုပ်ရင်လဲရတယ် framing tag ဆိုပြီးတော့ဒီကနေပြီးတော့ standard သုံးလား box သုံးမှာထားပါတော့ box သုံးပြီးတော့sorry standard သုံးပြီးတော့ tag လုပ်ရင်လဲရတယ်โอเคအဲ့တော့โอเคဒါတော့ဟုတ်သွားပြီဆိုတော့ဒီ tag ရောက်လာပြီဆိုလို့ရှိရင် hori tag လေးကိုကျွန်တော်တို့ကဒီနေရာလေးမှာထားမယ်အဲ့တော့ tag ရဲ့သဘော tag ရဲ့သဘောတရားကဘယ်လိုရှိလဲဆိုတော့ကျွန်တော်တို့ကတ်မှာဆိုလို့ရှိရင်ကျွန်တော်တို့ fee နဲ့အလားတန်တူလဲအဲ့ဒီ fee သဘောမျိုးပေါ့နော်အဲ့ဒီ fee သဘောမျိုးသူကဒီ tag မှာအဲ့ဒီ action ရှိဆိုလို့သဘောကtag ဒီပုံမှန်ကျွန်တော်တို့သုံးနေကြ text မဟုတ်ဘူး text ဆိုရယ် user data ဒီ dead info ကျွန်တော်တို့ရိုက်ချင်ရိုက်ထည့်လိုက် a ဆို a b ဆို b c ဆို c ပဲဒါဒီ text ရဲ့သဘောတရားပေါ့နော်အဲ့တော့ text ဆိုတာကတော့ဘာလဲဆိုတော့ကျွန်တော် text ဆိုတာဒီသူ့ရဲ့ဆိုင်ရာ category ကိုကျွန်တော်တို့ attach လုပ်လိုက်တဲ့အခါမှာအဲ့ဒီ category မှာရှိတဲ့ information တစ်ခုခုကိုသူကစွတ်ထုတ်ပြီးတော့ပေါ်ပြပေးတယ်ဒါသူ့ရဲ့ tag ရဲ့လှုပ်ဆောင်တဲ့အခြေခံ process ကိုပေါ့နော်ဒီမှာဆိုလို့ရှိရင်သူဘာကိုလှုပ်ဆောင်လဲဆိုတဲ့အခါကျတော့ဟောဒီtype နေဘာလဲဆိုဆက်လက်ပြီးကြည့်လိုက်ဒီမှာပေါ်လာတယ်ဟောဒီအောက်ကဒီ concrete rectangular beam ဆိုတာဒါဒီသူ့ရဲ့ family name သူ့ရဲ့အောက်မှာရှိတဲ့ဒီ type definition ရဲ့ name ပေါ့နော်အဲ့ဒါကို type name လို့ခေါ်တယ်ဟောဒီ type definition type definition ရဲ့ name ကိုဟောဒီမှာပေါ်ပြနေတယ်ဒါဒီ tag ရဲ့လို့ဟောဒီ tag ကနေပြီးတော့လောလောဆယ်ဆွဲယူတဲ့ information ပေါ့နော် okay အဲ့တော့ကျွန်တော်တို့ကဘာတွေကိုဒီမှာပေါ်ပြချင်တာလဲဆိုတော့ဟောဒီ beam ရဲ့ marking ဆိုတော့ beam တစ်ချောင်းစီမှာသူ့ရဲ့ individual marking ရှိတယ်အဲ့ဒီ individual marking ကိုပေါ်ပြကြတယ်အဲ့ဒါကြတော့ beam ကို select ပေးလိုက်လို့ရှိရင်ဟောဒီ beam ရဲ့ instant properties မှာ mark ဆိုပြီးရှိတယ်ဟောဒီ mark မှာကျွန်တော် information တစ်ခုခုထည့်လိုက်မယ်ဆိုတော့2BH1 ဆိုလဲ 2BH1 ပေါ့နော်ဒီ 2BH1 ဒီမှာလာပေါ်ခြင်းနဲ့အနောက်မှာလဲ size ပေါ်ခြင်းနဲ့ဒီလိုခြေနေမျိုးလုပ်ဖို့အတွက်ဆိုရင်တော့ဘာလုပ်ရမလဲဆိုတဲ့အခါကျတော့အရင်ဆုံးဟောဒီ tag ဆိုတဲ့ family လေးကိုကျွန်တော်တို့ edit လုပ်ဖို့လိုတယ် okay အဲ့တော့ကျွန်တော်တို့စာပြီးတော့အဲ့ဒီလောက်ကြမယ်ဆိုပါစို့အဲ့တော့ဒီ tag ဆိုတဲ့ information tag ဆိုတဲ့ family လေးကိုကျွန်တော်တို့ကအဲ့ဒီလောက်လိုက်မယ်ဆိုလို့ရှိရင်ဒါဒီပါလဲဆိုတော့ autodesk ကနေပြီးတော့revit တင်တဲ့အခါမှာပါလာတဲ့သူ့ရဲ့ default ပဲသူ့ရဲ့family file name နေပါလဲဆိုတော့ m structural framing tag ပေါ့နော်အဲ့တော့ဒီနေရာမှာကိုကဒီပေါ်မှာပဲ modify လုပ်ပြီးတော့သွားခြင်းသွားအကောင်းဆုံးကတော့သူ့ရဲ့ family ကနေပြီးတော့ကိုယ့်ရဲ့ family အဖြစ်နဲ့ကိုယ်ဆင်ပွားယူတာပို့ပြီးတော့အဆင်ပြေတယ်ဘာလို့လဲဆိုတော့ကျွန်တော်အရင်ဆုံးဘာလို့ရမလဲ save version လုပ်လိုက်မယ်။ Okay family ဆိုပြီး save ဆုပ်လိုက်မယ်။ကျွန်တော်တို့အစီပြည့်တဲ့နေရာလေးမှာတိတ်မယ်။ဆိုတော့ကျွန်တော်ကတော့ဘာမှတိတ်မလဲဆိုတော့ကျွန်တော်ရဲ့ folder ရှိတယ်ပေါ့နော်။အဲဒီ folder ထဲမှာကျွန်တော်ခါတော့တိတ်ထားလိုက်မယ်။ library ထဲမှာပဲ။family ထဲမှာပဲ။ဒါပြော structure 2D ထဲမှာ။အဲ့တော့ကျွန်တော် annotation အောက်မှာကျွန်တော်လည်းမတိတ်မယ်ဆိုတော့ခဏတပြင်မယ်ခဏထုတ်လိုက်မယ်။ Okay ဒီနေရာမှာကျွန်တော်စပြီးတော့တိတ်လိုက်မယ်။ e ဆိုတဲ့နာမည်လည်းပေးလိုက်မယ် structure framing tag က tag လိုက်မယ်ထားလိုက်မယ် e ဆိုတာတော့ကိုစာပါပေါ့နော်ပြီးလို့ရှိရင်ဒါလေးကို maximum ဒီ backup ကိုဝမ်းမဲ့ထားလိုက်ပြီးလို့ရှိရင် save လုပ်ထားလိုက်မယ်အဲဆိုရင်ဒီ family လေးဒီကို family လေးဖြစ်သွားပြီအဲ့တော့ကိုလို့ share လုပ်လို့ရပြီ
အပမောက်ဆုံးအနေနဲ့ပါလဲဆိုတော့ကျွန်တော်တို့ beam marking တွေထည့်တဲ့အခါမှာကျွန်တော်တို့ frame တွေထည့်လို့မရှိဘူးအဲ့တော့ဒီ frame ကိုမလိုချင်ဘူးဆိုရင်ဖြုတ်လိုက်လိုချင်တော့ထားပါတော့ထားရင်တော့ဒီ channel တခြားဟိုဝါလေးတွေလောက်အောင်โอเคအဲ့တော့ frame ကိုဖြုတ်လိုက်ပြီအဲ့တော့အဓိကရေးကြည့်တာပါလဲဆိုတော့သူ့ရဲ့ family တွေမှာအဓိကပါတင်ပါလိုက်တာပါလဲရှိလဲဆိုတော့ reference plane နဲ့ရှိတယ်လောဆယ်ဒီ reference plane เนี่ยမမြင်အောင်အဲ့တော့အဲ့ဒီ reference plane ကိုကျွန်တော်အရင်အောင်ရမယ်အဲ့တော့ viewer ကိုတော့visibility ကနေပြီးတော့ကျွန်တော်တို့ annotate အောက်မှာရှိတဲ့ reference plane တွေကိုကျွန်တော်ရအောင်ထားလိုက်ဆိုတော့ဒီ reference plane တွေပါလဲဆိုတော့ကျွန်တော်တို့ project ပေါ်မှာကျွန်တော်ရှုပ်ရတဲ့ခါကြလို့ရှိရင်ဒီအတန်လေးတွေ့ရမယ် enter ဒီသူ့ရဲ့ insertion point မှာအဲ့တော့ဒီ reference xy plane reference plane နှစ်ခုရဲ့ဆုံးချက်ဒီဒါသူ့ရဲ့ insertion point မှာ okay အဲ့တော့ right ဘက်မှာပြပြသွားပါတော့နော်ဒါပါ okay အဲ့တော့ဒါပထမတစ်ချက်ရပြီအာပထမတစ်ချက်အနေနဲ့ကျွန်တော်ရှိတဲ့ကိုမလိုချင်တဲ့ element တွေဖြတ်လိုက်ပြီဒုတိယချက်အနေနဲ့ကျွန်တော်ဟိုဒီမှာ reference plane ကိုပေါ်လိုက်ပြီ okay visibility graphic ကနေပြီးတော့တတိယအစ်စ်အနေနဲ့ဘာလို့မလဲဆိုတော့ဟိုဒီ family မှာဘာရှိလဲဆိုတော့ဟိုဒီမှာ family type ဆိုတဲ့ dialog box ရှိတယ်ဟုတ်လားဒီထဲမှာဒီ family type ဆိုတဲ့ dialog box ရဲ့လို့ကျွန်တော်တို့ထည့်ချင်တဲ့ information တွေဒီမှာထည့်လိရှိတယ်ဒီမှာဘာလို့မလဲဆိုတော့ကျွန်တော်တို့ဒီဟိုဒီ box ဆိုတဲ့ယူမလိုချင်တော့ဖြတ်လိုက်မယ်ဒီကိုမလိုချင်တဲ့ information တွေဖြတ်လိုက်ဒီ box visibility ရဲ့လဲကျွန်တော်တို့ box ဟိုဒီမှာ frame ကိုမတုံးတော့တဲ့ဒါကြီးရလည်းမလိုတော့ဘူးဒါကြီးပဲဖြစ်လိုက်ပြန်။ Okay. အဲ့တော့ကျွန်တော်တို့ကဒီ condition တွေ standard တခုပဲရှိမှာ။ Okay, ဒါရပြီဆိုရင်ဒါကို apply လုပ်ပြီး okay လုပ်ထားလိုက်။ဟုတ်ပြီ။အဲ့တော့ text ဆိုတဲ့ family ထဲမှာဘာပါလာလဲဆိုတော့နောက်ထပ် information တွေထပ်ရှိတာခုနကလို line လို့ဟာမျိုးဆိုလို့ရှိရင် geometry ပေါ့နော်။ဟောဒီလို 3D ဒီလို line လို့ arc လို့ circle လို့ဆိုတော့ geometry ရှိချင်းရှိမယ်။ဒါမှမဟုတ်လို့ရှိရင်မရှိမလဲဆိုတဲ့အခါကျတော့ text text ဆိုတော့ information အသေးလေးပေါ့။အေးဆိုအေးဘီဆိုဘီစီဆိုစီပဲသူကပါပါမပဲပဲမော်ဒယ်ကိုမှသူကအာအေးပဲမော်ဒယ် information ကိုမှ extra မလုပ်ဘူးနော် okay ဆိုတော့ဒီနေရာမှာဘာရှိလဲဆိုတော့ကျွန်တော်တို့ဒီ tag ကိုသုံးမှုတော့ဆိုတော့ဒီသူ့ရဲ့ tag ထဲမှာပါဝင်တဲ့အကောင်အာက label label တော့သူ့ရဲ့ primary ပေါ့နော်ဒီကျွန်တော် tag ရဲ့ primary လို့ပြောလို့ရတော့အဲ့တော့ဟောဒီ label ကိုသုံးထားတယ်အဲ့တော့ဒီကောင်ကြီးတည်းလေ label label ရဲ့သဘောတည်ခုနကျွန်တော်ပြောခဲ့တဲ့သူ extra လုပ်ရှင်တဲ့ category ရဲ့ဘာကုန်လဲ element တွေမှာရှိတဲ့ properties တခုခုကိုသူဒီ extra လုပ်တယ်အခုဒီမှာဆိုသူဘာကို extra လုပ်ထားလဲဆိုတော့ကြည့်ချင်း edit လုပ်ပြီးကြည့်လိုက်အသိရတယ် type name ဆိုတော့ extra လုပ်ထားတယ်ဒါကြောင့်မလို့ကျွန်တော်တို့ beam ရဲ့ framing ကျွန်တော် structural framing ရဲ့ type definition မှာရှိတဲ့6ပါးရှိရဆိုတော့သူဒီလမ်းပြီးတော့ extra လုပ်တာပါလို့ဆိုတော့ကျွန်တော်တို့ဒီမှာ label မှာ type name ကိုသုံးထားတဲ့အတွက်ကျွန်တော်က type name ကိုမသုံးဘူးကျွန်တော်တို့ mark ကိုတုံးမယ်ဆိုတော့ okay mark ကိုတုံးမယ်ဆိုရင်ဒီထဲမှာဘာလုပ်လဲဆိုတော့တွင်းညင်ထုတ်ချင်တာဒီမြားလေးနဲ့သွားတယ်ဒီဘက်ထဲမှာဒီကျွန်တော်တို့ available ဖြစ်နေတဲ့ကျွန်တော်တို့ရဲ့ properties တွေကျွန်တော်တို့ရဲ့ framing နဲ့ပတ်သက်တဲ့ properties တွေ okay အဲ့တော့ဒီဘက်မှာတော့ကျွန်တော်တို့တကယ်တုံးညင်တဲ့ property ပေါ့နော်ဆိုတော့ဟောဒီ label လေးကနေပြီးတော့ဘယ် information ကို extract လုပ်ချင်တာလဲပုံမူဒီဆိုတော့ဒီမှာဆိုရင်ကျွန်တော် mark ကို extract လုပ်ချင်တာဖြစ်တယ်တဲ့ mark ကိုဒီဘက်ထဲလေးဆက်သွင်းလိုက်တယ်အဲ့တော့ mark တို့ type mark တို့ဆိုတာဒီ system ကပေးထားတဲ့ information တွေ system information လို့ပြောလို့ရတယ် okay logic mark နည်းနဲ့ထားလိုက်မယ် apply လုပ်လိုက်မယ် okay လုပ်လိုက်မယ် okay အဲ့တော့ဒီ channel ရောက်ပြီဆိုရင်ကိုယ်လည်းပြတယ် save လိုက်ပြီးလို့ရှိရင်ကျွန်တော်ပြန်ပြီးတော့ project ကိုလုပ်လုပ်မယ်အဲ့တော့ project တစ်ခုလည်းဖွင့်လာတယ်အနှစ်ခုဆိုတော့ကို project အမှောင် check ပြီး okay ပြလိုက်တယ်တော့ဒီကိုဝင်လာပြီအဲ့မဲ့ logic ကျွန်တော်တို့သုံးထားတဲ့ဟုတ်ပြီ tag ဒီကျွန်တော် a ဆိုတဲ့ a structural framing mode ဒါ m tag ကြီးဖြစ်နေတယ်အဲ့တော့ a structural framing ကိုရှာလိုက်ပြီးလို့ရှင် assign လုပ်လိုက်အဲ့တော့ဒီထဲမှာဖြစ်သွားဆိုတော့ question mark ဖြစ်သွားတယ် question mark ဖြစ်တဲ့အကြောင်းအရာကျွန်တော်ဟောဒီ beam မှာရှိတဲ့ mark ဆိုတာကို by information မှာမထည့်ရသေးတဲ့အတွက်ဒီထဲမှာကျွန်တော်ကဆိုတော့ဒီ flow ဒီ level 2ဖြစ်တဲ့အတွက် 2bh1 ဆိုတော့ဟို bh1 ဆိုတော့ apply လုပ်လိုက်တာနဲ့ဟုတ်ပြီ page 1 ဆိုတဲ့ information ဒီမှာတန်းပြီးလာပေါ့မယ်ဒါဒီကျွန်တော်တို့ရဲ့the framing plane ကို tag လုပ်တဲ့အကြမ်းမြင်အခြေခံ information သဘောပဲ okay ဆိုတော့အဲ့တော့ဒီနေရာမှာကျွန်တော်ဒီ beam marking ရမယ်အဲ့တော့ဟောဒီ beam ကိုလည်းထည့်ခြင်းလဲဆိုလို့ရှင်ဟောဒီ beam ကိုရေဦးသွားပါလို့ရမှာလဲဆိုတော့သူ့ရဲ့ marking ထဲမှာပေးထားလိုက်ဆိုတော့သူဒီ beam မှာဆိုလို့ရှင်ဒီကောက်ဆို 2bh1 2bh 2bv ဘောတော့ဒါတော့ b ဆိုတာ beam h ဆိုတာ horizon လို့ပြောခြင်းတဲ့သဘောပေါ့ဒီ beam ဆိုရင်ဘယ်လိုပေးမလဲဆိုတော့သူကကဒီ market တကူပေးလိုက်မယ်ဒီမှာ 2bh2 ဆိုတော့ okay ဒီမှာ 2bh3 ဆိုတော့ 2bh
3 ဆိုတော့ okay အဲ့တော့ log ဆိုတော့ဘာမှမပေါ်သေးဘူးဘာဆို tag မလုပ်ပါသေးတဲ့အတွက်ဘာလုပ်လဲဆိုတော့ဒီမှာ analytic ကိုသွားပြီးဘာ tag လုပ်မယ်ဟာ click chart click chart okay ဒီကားတော့ automatic tab ပေါ်လာမယ်သူတို့ရွှေ့ခြင်းဒီကောင်းလေးကို select ပြီးပြီးလို့ရှိရင် hard cross check ကပ်ပြီးတော့ရွှေ့လိုက်ရမယ် okay အဲ့တော့ဒီနေရာမှာပါရှိလဲဆိုတော့ဒီ constraint line လေးတွေရှိတယ်ပေးလာပေးနဲ့ align ဖြစ်ချင်တယ်ဆိုတော့ကိုကထည့်လိုက်ရမယ် okay v ဆိုလဲ v ဆို totally totally ကောင်းပါတော့โอเคအဲ့တော့ကျွန်တော်တို့ဒါဆိုရပြီဆိုလို့ရှိရင်မလုပ်မလဲဆိုဟောဒီ beam နေအကုန်လုံးကိုကျွန်တော်တစ်ခါလဲပေးမယ်ဆိုတော့အဲ့ဒါဆိုရင် tag all လုပ်မယ်ပြီးရင် structural framing tag ကိုသွားမယ်ဘာလို့သုံးမှာလဲဆိုတော့ကျွန်တော်တို့ a ကိုသုံးမှာအဲ့တော့ကိုထည့်တဲ့ family တို့နာမည်တော့ကိုတီးဖို့လုပ်မယ်ပြီးရင် apply လုပ်ပြီးတော့ okay လောက်ချလိုက်ရင်အကုန်လုံးဝင်လာမယ်ကျွန်တော်ထည့်သည်သူတို့ question mark တွေဖြစ်နေတဲ့ပုံစံကျွန်တော်တို့ဘာမှမထည့်ရသေးဘူးအဲ့တော့ဒီနေရာမှာထားလိုက်မယ် super zoo 2 dv 1ဆိုတော့ okay ဒါမဲ့ဒါဆိုရင် 2 2 pv2 ဆိုတော့ okay ဒါဆိုရင်တော့ဆိုရင် 2 pv3 ပေါ့နော် 2 pv3 2 pv4 စသဖြင့်ပေါ့နော် okay 2 pv4 ဆိုတော့ okay အဲ့ဒါစသဖြင့်ကျွန်တော်တို့ဒီအရာလေးကို beam marking လေးကိုဖန်တီးလိုက်မယ်ဆိုပါစို့နောက်တစ်နည်းရှိတာကျွန်တော်တို့ဟောဒီ question mark တွေကိုပဲ sorry ဒီ question mark မှာပဲ double click ပေးပြီးတော့oops sorry ဒီ clip ပြီးတယ်မလို့ clip ပြီးအဲ့တော့ clip နှစ်ချက်ကိုစတိုက်မပေးနဲ့ပထမသူ့ကို select လုပ်ရတဲ့နေ clip တစ်ချက်ပေးပြီးတော့မှ zoom လေးနဲ့ချက်ပြီးဒီပုံမှာ clip နှစ်ချက်ထပ် sorry clip နှစ်ချက်ထပ်ပေးလိုက်ဒီမှာရိုက်လို့ရတယ် tonic ကပါဒီမှာ2 pv 5ရိုက်လို့ရတယ် okay မတူနေကောင်းမယ် select ပြီးနှစ်ချက် clip ထပ်ပေးလိုက်2 pv 6ရိုက်လို့ရမယ်တကယ်လို့ number 2ပေးရင်မဖြစ်မလဲဆက်ကြည့်ကြည့်လိုက်နော်ဆက်လက်ပြီးနောက်ထပ် click ချက်တက်ပြီး 2 pv6 ပဲပြီးလဲဆိုတော့ okay ဒါဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့ warning message တက်လာမယ်ဆိုတော့ဒီ mark ဒီ duplicate ဖြစ်နေတယ်ဆိုတဲ့သဘောပေါ့နော် mark ရဲ့ value အဲ့တော့ mark ဆိုတာရဲ့သဘောဒီသူ instant property ဖြစ်တဲ့အတွက်သူ object တစ်ခုချင်းစီရဲ့ property ဖြစ်နိုင်လို့ရှိရင်တော့ repeat မဖြစ်တဲ့ဘောနော်အဲ့တော့ loss အပြင် okay ထားပါတော့နော်ဒါ warning နဲ့တက်တယ် warning တက်ပြီဆိုတာနဲ့ဘာဖြစ်မလဲဆိုတော့ကျွန်တော်တို့ရဲ့ manage out မှာရှိတယ်ကျွန်တော်တို့ရဲ့ warning မှာဒီ inquiry sorry inquiry mode ပြောပါလို့ warning matter of warning ကိုနည်းတော့မှာပါ යි and warning နေရာရှိတယ်အဲ့ဒီ warning နေရာမှာသူဒီဆိုတော့ inquiry ဟုတ်တယ်ဒီ warning နေရာမှာကြည့်ရလို့ရှိရင်သူဒီ message တက်နေလေ element map က duplicate ဖြစ်နေဆိုတဲ့အကြောင်းကျွန်တော်မဖြည့်ရှင်းမခြင်းဒီ warning လေးကရှိတယ်လေ okay အဲ့တော့ကျွန်တော်ဒီမှာဘာလုပ်လိုက်ပြီလဲဆိုတော့ဒီဟိုပြင်မယ်ဆိုတော့ okay 7လောက်လဲဆိုတော့ဘာဖြစ်လဲဆိုတော့ကျွန်တော်တို့ marking နေကိုဘကို human error အကြောင်းထပ်သွားရင်တော့မှာပဲ software ကနေပြီးတော့ကိုလှမ်းပြီးတော့ warning ပေးတဲ့သဘောရှိတယ် okay အဲ rabbit ရဲ့သူ့မှာပါတဲ့ထူကြတဲ့ချက်လေးပေါ့နော် 2pv8 ဆိုတော့ okay ဒါဒီဒီချင်းနေရသွားပြီဒီနေ့ဒီကောင်မယ်ဒီမှာဆိုလို့ရှိရင်လည်းကျွန်တော်တို့ဘယ်လိုလဲပြင်ပြီးရိုက်ထဲမှာပေါ့နော် okay ဒီနေ့ကျွန်တော်ပေး marketing ထဲပေါ့နော်ဆိုတော့ဒီ text တွေရဲ့ information ကတော့ပါလဲဆိုတော့ဒီ text တွေရဲ့ information ပြောတော့ဒီ text ရဲ့ height ကတော့ holy scale ပေါ်ဆိုတော့အကြောင်းကြောင့်တို့ holy scale ကို50လောက်လဲတယ်ဆိုလို့ရှိရင် text တွေဒီ50အနေနဲ့ကျုံသွားလိမ့်မယ်တကယ်လို့200ထားခဲ့တယ်ဆိုလို့ရှိရင်တော့200အနေနဲ့ကြီးလာမယ်သဘောရှိတော့ okay အဲသူရဲ့သဘောတရားအဲ့တော့ကိုကတော့ကို၄ယောက်ကိုကိုကကိုတခါတည်းကြိုပြီးတော့ပတ်ဖို့မလဲ scale တက်မှတ်ထားလို့ရှိရင်တော့ကျွန်တော်တို့ဒီ position လေးတွေ adjust လုပ်ကြတာပို့ပြီးလွယ်တော့ okay ဒီကျွန်တော် position လေးတွေ adjust လုပ်မယ်ကောင်းလေးဆိုထားလိုက်ရတယ်ဒီကောင်းလေးဆိုညှိနေတယ်ဆိုတော့ညှိနေဆိုညှိနေတဲ့ information တွေကိုကျွန်တော်တို့ left arrow right arrow တွေနဲ့သွားခြင်းနဲ့ရတယ်ဒီနည်းနဲ့ကျွန်တော်တို့ beam marking ဟို individual beam marking လောက်ထည့်လိုက် okay ဒါတော့ရသွားပြီဆိုတော့ဒုတိယတစ်စိတ်အနေနဲ့ဘာလို့ခြင်းလဲဆိုတဲ့အခါကျတော့ဟောဒီ beam marking တစ်ခုအနေနဲ့မပြီးဘူးဟောဒီ beam ရဲ့ size တွေကိုပါကျွန်တော်တို့က beam marking နဲ့အနောက်မှာထည့်ခြင်းနဲ့ဆိုလို့ရှိရင်ဘာလို့ကမလဲဆိုတဲ့အခါကျတော့နည်းနည်းရှိတယ်တနည်းကတော့ဘာလို့ကမလဲဆိုဟောဒီ beam ရဲ့ family တွေကိုဝင်ပြီးလို့ရှိရင်ကျွန်တော်တို့ဘာလို့ကမလဲဆိုဟောဒီမှာရှိ type mark ဆိုပြီးရှိတယ်ဟောဒီ type mark ထဲမှာဒီအတိုင်းပဲဟောဒီ value တိုင်းပဲရိုက်တယ်လဲဆိုတော့600မြောက်800ဆိုတော့ရိုက်ထည့်လိုက်မယ်ဆိုလို့ရှိရင်လည်းပြီးလို့ရှိရင်ကျွန်တော်တို့ hori family တော့သွားပြင်ပါတော့ hori family မှာဘယ်လိုပြင်ရမလဲဆိုတော့ဒီ family ကို edit ပြင်ပေးလိုက် loss ရှိနေတဲ့ကျွန်တော်တို့ရဲ့ tag တွေဒီပါလဲဆိုတော့ဒီ hori label ကဘာကိုပဲယူထားရလဲဆိုတော့ mark ကိုပဲယူထားတာအဲ့တော့ကျွန်တော်တို့ type mark ဆိုတာကိုတော့ text ရှာပြီးလို့ရှိရင်ဒီတွေကိုပြစ်ထည့်လိုက် okay အဲ့တော့ဒီနေရာမှာမရှိလဲဆိုတော့ hori dialog box မှာ break လုပ်တယ်ဆိုလို့ရှိရင်သူဒီ hori label နှစ်ခုဒီအပေါ်အောက်ဖြစ်သွားတယ် okay
okay တော့ the brain mode ပဲထားကြည့်လိုက်ပါဖြစ်ပါ apply လုပ်လိုက် okay လုပ်လိုက်လို့ရှိရင် ဘေးပညာကတ်သွားမယ်ဂျာမား space ချခြင်းဘာလို့ကောင်းလဲဆိုတော့သူ့ကို edit ပြန်ပြီးပြီးလို့ရှိရင်ဒီနေရာမှာအာသူ့ရဲ့ space မှာအဲ့တော့သူ့ရဲ့အနောက်ပေါ့နော်ဒါတော့ mark ရဲ့အနောက်ဟောဒီ type mark ရဲ့အရှိပေါ့ဒီနေရာမှာ space နှစ်ခုချလိုက်ဒါဆိုရင် space နှစ်ခုလို့ရမယ်ဒီလိုအပေါ်ထားခြင်းလဲဆိုလို့ရှိရင်တော့ဘာလို့ကောင်းလဲဆိုတော့သူ့ကို break ဆိုပြီးလုပ်လိုက်ရင်တော့အောက်ရောက်သွားမယ် okay အဲ့ဒီနည်းနဲ့ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ time map ကိုထည့်တာပေါ့နော်လောစေကျွန်တော်တို့ break မလုပ်ဘူးရှင်းပြီးတော့ပဲထားပြီးတော့ time map ထည့်ကြအောင်โอเคပြလိုက်โอเค time map ထည့်ရတော့ဆက်လုပ်ပြီးအဲ့ဒီလိုဒီနေရာမှာအရင်က mark တခုပဲရှိတယ်ဒီနေရာနေပြီးတော့ကျွန်တော်တို့ time map ကိုရှာလိုက်တယ်ဒါလည်း system ပေးထားတာပဲကျွန်တော်ထူးကြလို့ရမလို့ပြီးရ plan လုပ်တယ်โอเคလုပ်တယ်โอเคပြီးလို့ရှိရင်ကျွန်တော်တို့ဒါကိုခဏ save ထားလိုက်ပြီးရင်လုပ်လို့ကြလိုက်โอเค override လုပ်ကြလိုက်အဲ့ဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့ကျွန်တော်တို့ဟောဒီ B မှာကြည့်မယ်ဆိုလို့ရှိရင်ဘာဖြစ်မလဲဆိုတော့ဒီနေရာမှာ edit လို့ size ကတော့ဝင်လာပြီ okay ဆက်လက်ပေးလိုက် override မဖြစ်ဘူးလား sorry ပြန်လို့ကြည့်လိုက်မယ်ဒီနေရာမှာ edit ပေး save လို့ဒီကိုလုတ်လုတ်မယ် okay ပေးလိုက် okay ဝင်လာပြီ oops ဘာဖြစ်လို့ပါမလားဒီလိုလဲဆက်ကြည့်လိုက်မယ်ဒီဒါရပြီဆိုတော့ကနောက်တိုင်းမှာ oh sorry ရှဲတယ်ညမှာတော့ဒီမှာဟိုမှာရိုက်ကြပါ okay ပလန်လုပ်လိုက် what priority နေမှာတွားရတော့မပေါ်ဖြစ်နေတော့ဗောနော်အဲ့ဒါဆိုလို့ရင်ဘာဖြစ်လာမှာဆိုတော့ကျွန်တော်တို့ရဲ့ type mark ရဲ့ information တွေပေါ်လာပြီအဲ့တော့ဒီနေရာမှာကျွန်တော်တို့ကအပေါ်အောင်မထားဘဲနဲ့အပေါ်ဖြစ်နေဆိုတဲ့အကြောင်းအရာဘာကြောင့်လဲဆိုတဲ့အခါကျတော့ဘယ်ပြန်သွားမစတဲ့ပြီးလိုက်ဆိုတော့သူ့နေရာချင်းနေတော့ကြောင့်သူ့နေရာဆွချက်ပြီးလိုက်ပြီးရင် save ပြန်လို့ဒီလို့သူ project ပြန်လို့ override လို့ချလိုက်အဲဒါလို့ချင်တော့သူ့ရဲ့ line အဲ့တော့ဒီကားတလေးမှာကျွန်တော်တို့ဒီ base ရှင်းထားတယ်ဒါပေမဲ့လည်းသူ့ရဲ့ space ကမလောက်တဲ့ကကြာရင်အဲ့လိုပေါ်ဖြစ်သွားတတ်တယ်အဲ့တော့အဒီရရဲ့အဓိကအကြောင်းအရာဒီဘာကြောင့်လဲဆိုတဲ့အခါကျတော့ကျွန်တော်တို့ဟောဒီမှာထည့်တဲ့ label လေးကိုထည့်တဲ့ကောင်ဟောဒီ label ဒီဘာနဲ့တူလဲဆိုတော့ကျွန်တော်တို့multi text နဲ့တူတယ်သူ့ရဲ့ frame limit ပြ frame limit ကတိတ်တိတ်နေတဲ့ခါကျသူဒီကျွန်တော်တို့တန်းနဲ့ထားပေးမယ်လေအထက်အောက်ရောက်သွားတယ်အဲ့တော့ဒီလိုချဲ့ထားတဲ့ဂျားတွေကကိုကအထက်အောက်ထားခြင်းနဲ့ဆိုရင်တော့ဘာလို့ကောင်းမှာဆိုတော့ select ပြီးရင် edit လို့ပြီးဒီနေရာမှာ break လေးထားခဲ့လိုက်ပြီးရင် apply လို့ okay လို့လိုက်အဲ့ဆိုရင်တော့ဘာဖြစ်မှာလဲအထက်အောက်ဖြစ်သွားမယ်အဲ့တော့ဒါလေးကို save ထားပြီးတော့လုတ်လုတ်ချလိုက်လို့ရှိရင်တော့ကျွန်တော်တို့ framing plan မှာအထက်အောက်ဖြစ်သွားမယ် okay အဲ့တော့ဒီနည်းနဲ့ကျွန်တော်တို့ဒီ framing plan ရဲ့ဟိုဒီ beam တွေရဲ့ beam marking တွေကိုအဲ့ဒီလိုလည်းထည့်ကြလိမ့်ရှိတယ်အဲ့တော့ကျွန်တော်တို့အရင်တိုင်းပဲအထည့်ပြန်ထားမယ်ဆိုပါတော့နော်အထည့်ပြန်ထားမယ်ဆိုသူ့ကိုဆက်လက်ပြီးအဲ့ဒီလိုဘာလို့လဲဆိုတော့ break ပဲထားတာလိုက်ဒီကောင်တော့တူထားလိုက်ပြီး apply လို့ okay လို့ okay ပြီးရင် save ထားပြီးရင်လုတ်ပြန်လုတ်လိုက် okay လုတ်လိုက် override လုတ်ချလိုက်ဒါဒီကျွန်တော်တို့ framing plan မှာ beam marking ထည့်တာအဲ့တော့ loss ကတော့ size တွေဒီတစ်ခုတည်းပဲဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ပြောင်းလည်းမရှိဘူးအဲ့တော့ဒီနေရာမှာကျွန်တော်တို့6 1000ထည့်မယ်ဆိုတော့ဟောဒီ pin တွေကို select ပေးလိုက်ဒီ pin select ပေးဆိုတော့ဒီ pin select ပေးဒီ pin select ပေးဒီ pin select ပေးဆက်3ခုပေးပြီးတော့ size change မယ်ဆိုတော့သူတို့ကို6 1000ထားမယ်ဆိုလို့ရှိရင်ပြောင်းသွားမယ်ဆိုတော့ edit type တော့ဒါကို duplicate လုပ်လိုက်ပြီးလို့ရှိရင်ဒီနေရာမှာ1000ဆိုပြီးပေးလိုက်သူ့ကို1000လို့ပြောင်းတာနဲ့ပြောင်းမယ်နည်းနည်းရနောက်တနည်းရဒီဒီမှာလည်း1000လို့ပြောင်းမယ်ပြီးလို့ရှိရင်ဟောဒီ type map မှာပါကိုကပါရိုက်ထည့်ရမယ်ဆိုတော့600မြောင်းတထောင်ဆိုပြီးရိုက်ထည့်ရအောင်။ Okay ပြီးလို့ရှိရင် Okay ပြလိုက်။ဒါဆိုလို့ရှိရင်ဒီကောင်းလေး6တထောင်တခါလေးပြောင်းသွားလိုက်မယ်။အဲ့တော့ခြေနေကဘယ်လိုရှိလဲဆိုတော့ဘင်းတစ်ခုတစ်ခုကို duplicate လုပ်တိုင်းလုပ်တိုင်းမှာမလုပ်ရလဲဆိုတော့ခြေနေ3ခုလိုကြတယ်။အဲ့ဒီလိုကြတယ်ပထမဦးဆုံးနာမည်ပြောင်းတယ်။ဒုတိယအနေနဲ့သူ့ရဲ့ parameter ဖြစ်တဲ့ဘင်းတဲ့နဲ့အဲသူ့ရဲ့ size 2ခုပြောင်းတယ် dimension 2ခုပြီးတဲ့အခါမှာ type map ကိုပါထပ်တခါလေးထပ်ပြောင်း။ဒါကတလေးမှရောင်းပြီးတော့ဒီကောင်းကိုမပြောင်းမိတဲ့အခါကျရင်ဘာဖြစ်လဲဆိုတော့ဆိုတော့ရှေ့အထားမိတယ်ဆိုတော့မပြောင်းမိဘူးဆိုလို့ရှိရင် apply လုပ်ပြီ okay လုပ်လိုက်တာ ਨੇ type map ဒီဟိုမှာ duplicate ဖြစ်နေတယ်တွားပြီးတော့ ampersand တော့တက်သွား okay အဲ့တော့ဟိုမှာ type map duplicate ဖြစ်နေဆိုတဲ့အကြောင်းကိုသူက warning နဲ့တက်တယ်ဟမ်အဲ့တော့မှကိုကမသိဘူး okay ပြီးပြီလေဆိုတော့အဲ့ဒါဆိုလို့ရှိရင်ဒီမှာလည်းရှေ့ရလေးဖြစ်ကုန်ဒါပေမဲ့ size ကတော့ဒီကောင်ကရှေ့ရဒီကောင်ကတော့မတူဘူးเนาะအဲ့တော့လူမှာအခုလို့နီးကိုတုံးတဲ့အတွက်ပြဿနာရှိတယ်ဆိုတော့3ကပြင်းတဲ့အတွက်မှားနိုင်တဲ့အခြေအနေဒီ3အခြေအနေရဲ့အနည်းဆုံးအခြေအနေနှစ်ခုရှိနိုင်တယ်ဒီကောင်ကတော့ပြင်လိုက်တာဟုတ်ပြီဒီကတည်းကဒီကောင်ကမပြင်ဘူးဒီကတည်းက
ဒီကတော့ဒီကောင်းတော့မပြင်ဆန်ဘူး YouTube တကယ်လို့ပြပြပါပဲအဲ့တော့ဒီခါလေးဒီနေရာမှာမပြောင်းတတ်တဲ့ကိစ္စရှိတယ်ဒါကတော့မတတ်နိုင်ဘူးဒါပြောင်းရအောင်တော့ဒါပြောင်းကိုပြောင်းမယ်ဆိုတာသိကိုသိရမယ်ဒါပေမဲ့တခါတလေမှာဟောဒီအခြေအနေကြီးကိုထိရိုက်ထည့်ရတာမျိုးကိုမလုပ်ချင်ဘူးဆိုရင်တော့ကျွန်တော်တို့ဘာလို့သွားမလဲဆိုတော့အဲ့ဒီအခြေအနေမျိုးကြာရင်တော့ကျွန်တော်တို့ဒီဘာလို့သွားမလဲဆ